နိုင်မန္တရတိပါရနိုင်ပြီးတော့ဝတ္တနတ်ပြည်မှာကြတော့ဒူးရိတ်နဲ့တိရိတ်နှစ်မျိုးပဲရှိတယ်ဟောတာဝရင်တာပါနတ်တိနမောနတ်ကပါနတ်စင်မမီတို့မရှိဘူးဒုက္ခတိဟဲ့နော်ဒီတာဝရင်တာရာမှာတုတိတံကြတော့ဒူးရိတ်နဲ့တိရိတ်ဆိုတဲ့နတ်နှစ်မျိုးပဲရှိပါတယ်တဲ့ဟောပုထုဇဉ်တွေကပေါ့ပုထုဇဉ်တွေကဒါပဲရှိတယ်နောက်ဒီနတ်ဆိုတာလည်းပဲ၃မျိုးရှိတယ်ဘုံမဇိုးနာတဲ့ဘုံမဇိုးဆိုတာကမြေကြီးတောင်တို့ကိုမြေပြီးတော့ကနေရတဲ့နတ်ကိုဘုံမဇိုးလို့ခေါ်တယ်နောက်ယုတ်ကဇိုးတဲ့ယုတ်ကဇိုးဆိုတာသက်ပင်တွေရှိတဲ့နေရာကိုမြေပြီးတော့နေတဲ့နတ်ကိုယုတ်ကဇိုးလို့ခေါ်တယ်ယုတ်ခဆိုတာသက်ပင်ဘူမိဆိုတာမြေကြီးနောက်အာကာသကြီးကိုမြေပြီးတော့နတ်သူကမြေကြီးကိုလည်းမြည်ပြီးတော့မနေဘူးသစ်ပင်ကိုလည်းမြည်ပြီးတော့မနေဘူးအာကာသထဲမှာသူ့အတူနေနိုင်တယ်အာကာသုနာလို့ခေါ်တယ်နတ်က၃မျိုးရှိတယ်အဲ့ဒီနတ်၃မျိုးရှိတဲ့အထက်မှာစတုမာတဲ့ဘုံဆိုတာကနတ်၃မျိုးစလုံးရှိတယ်စတုမာတဲ့ကမြင်းမိုတောင်ကနေပြီးတော့အောက်ခြေအထိမြေကြီးတွေရေတွေနဲ့ဆက်ဆက်ပြီးတော့နေတဲ့အတွက်ကြောင့် तू ကယုတ်ကဇိုးလို့ဘုံမဇိုးလို့အာကာသဇိုးနာတို့ရှိတယ်။တာဝရင်နာကနေစားပြီးတော့အထက်ကနတ်တွေကြတော့အာကာသဇိုးနာပဲရှိတော့တယ်။နော်။ဟိုမှာမြေကြီးတွေသက်ပင်တွေရှိတဲ့နေရာဌာနမဟုတ်တော့။နောက်ဗြဟ္မဘုံ20မှာနံပါတ်3ပြတဲ့ယူပ16ဘုံမှာအဲ့ဒီယူပ16ပုံမှာဟောဒီအတ္တညတ္တပြမာတဲ့စောစောကပြောတယ်အတ္တညတ္တပြမာဆိုတာဘာမရှိတာလဲနာမရှိရုပ်တည်းရှိတယ်တို့ရုပ်တည်းရှိလို့သရဝါနော်အဲ့ဒီဘုံဌာနမှာကြတော့ဒီပုဂ္ဂိုလ်၃မျိုးဒါကတော့အပယ်လေးဘုံနဲ့ပဲဆိုင်တယ်နော်အပယ်လေးဘုံနဲ့ဆိုတာဒါသူကတိဘုံနေမှာရှိတယ်နောက်တခုမှတ်ထားဖို့ကဒုက္ကတိရဲ့စံကျင်ဘက်ကိုသူကတိလို့ခေါ်တယ်နော်ဒုက္ကတိရဲ့စံကျင်ဘက်ကိုသူကတိလို့ခေါ်တယ်ဒါကြောင့်31ဘုံကိုခွဲလိုက်လို့ရှိရင်အပယ်လေးဘုံသားကိုဒုက္ကတိလို့ခေါ်တယ်ဒုက္ကတိလို့ခေါ်တယ်။ကျာနဲ့20နဲ့9ဘုံကိုဒုက္ကတိလို့ခေါ်တယ်။ဒုက္ကတိဘုံလို့ခေါ်တယ်။ဒါကြောင့်မလို့ဒုက္ကတိအာဟိပုဂ္ဂိုလ်၊ဒွိဟိပုဂ္ဂိုလ်၊တိဟိပုဂ္ဂိုလ်ဆိုတဲ့ပုထုဇဉ်၃မျိုးဒီဟောဒီဒုက္ကတိ29ဘုံမှာရှိတယ်။ဒုက္ကတိအာဟိပုဂ္ဂိုလ်ကတော့အပယ်လေးပုံမှာရှိတယ်။ဒါ29ဘုံစလုံးမှာကို29ဘုံစလုံးကိုခြုံပြီးတော့ဒုက္ကတိဘုံလို့ခေါ်ရတယ်။နော်ဒုက္ကတိဘုံလို့ခေါ်ရတယ်။ဒီဒုက္ကတိရဲ့ဆန့်ကျင်ဘက်ကဒုက္ကတိ။သူ့ဆိုတာကောင်းတဲ့ဘုံဌာန။အဲ့ဒီဒုက္ကတိအာဟိဒွိဟိတုတိဟိတုဆိုတာဟောဒီဒုက္ကတိ29ဘုံမှာရှိတယ်။ကဲ29ဘုံမှာရှိတယ်ဆိုတော့ဒီအတ္တညတဘုံက29ဘုံထဲမှာပါလားအတ္တညတဘုံကဒုက္ကတိ29ဘုံထဲမှာပါလားပါပါပါတယ်လေဒီအပယ်လေးဘုံကိုဘယ်လိုခေါ်လဲဒုက္ကတိဘုံခေါ်လားကျန်တဲ့29ဘုံကိုဒုက္ကတိဘုံလို့ခေါ်တယ်ဆိုတော့အတ္တညတက29ဘုံထဲမှာပါတဲ့အတွက်ကြောင့်ဘယ်တော့မှပါလဲဒုက္ကတိတဲ့မှာမပါဘူးလားကဲဒုက္ကတိဘုံထဲမှာပါရင်ပုဂ္ဂိုလ်ဘယ်နှမျိုးရှိမှာလဲဒုက္ကတိအာဟိဒွိဟိတိဟိပုဂ္ဂိုလ်တို့၃မျိုးမရှိဘူးလားကဲဉာဏ်စမ်းကြည့်အောင်အတ္တညတ္တပြမဆိုတာဘာမရှိတာလဲနာမရှိရုပ်တည်းရှိတယ်ဘယ်ထဲမှာပါ
နာမရှိဘူးနော်နာမရှိဘူးပါနိုင်လားဒီတဲ့သုံးမျိုးတဲ့ရှင်းနိုင်လားဘုမဘာမရှိတာလဲနာမရှိဘူးနာမရှိဘူးနာရှိမှတိရပုဂ္ဂိုလ်ဆိုတာမဖြစ်နိုင်ဘူးလားနာဆိုတာပရိသတ်စိတ်ပရိသတ်စိတ်နော်ဒီပရိသတ်စိတ်ထဲမှာပါတဲ့စိတ်ထဲမှာပါတဲ့ဉာဏ်ကြီးဒီပုဂ္ဂိုလ်ဆိုတာလည်းပရိသတ်စိတ်ထဲမှာပါတဲ့ဉာဏ်ကြီးမပါလို့ဒုက္ခတရားဆိုတာလည်းပရိသတ်စိတ်ထဲမှာဉာဏ်ကြီးမပါဘူးဒါစိတ်တင်တဲ့ပရိသတ်တွေတဲ့ပုဂ္ဂိုလ်တွေဒါတွေဟာယုံနာရှိတဲ့ပုဂ္ဂိုလ်တွေရဲ့ပရိသေတဲ့တဲ့ပုံကူတွေဒါတွေဟာစိတ်နဲ့ပရိသေတဲ့စိတ်ကဲအတ္တဉာဏ်တပြမဒီထဲမှာပါနိုင်လားပါနိုင်လားအေးနည်းနည်းတွေ့ဝသွားတယ်ပါတယ်သို့တော့ပါတဲ့နေရာကဘယ်လိုယူရလဲဆိုတော့ဟောဒီအတ္တဉာဏ်တပြမကြတော့နံနဲ့ပရိသေတယ်ယုံနဲ့ပရိသေတယ်ယုံနဲ့ပရိသတိတာတာကိုလည်းယုတ်တီအဗျာကတတရားဖြစ်တဲ့အတွက်ကြောင့်သူလည်းယုတ်ပါလေဟိတ်မပါတဲ့အတွက်ကြောင့်သူကထူးထူးဆန်းဆန်းယုံနဲ့ပရိသတိတဲတာဟာ30ပုံမှာဒီတပုံပဲရှိတယ်စိတ်နဲ့ပရိသတိတဲတာမဟုတ်ဘူးတော့ဇီဝိတနဝကကလတ်ဆိုတဲ့ယုတ်၉ပါးနဲ့တဲတာအဲ့ဒီယုတ်ကလည်းအဗျာကတဖြစ်တဲ့အတွက်ကြောင့်ဟိတ်မပါနိုင်တဲ့အတွက်ကြောင့်သူကိုစိတ်နဲ့ပရိသတ်တွေမတည်ပြီမယ်လို့ဒုက္ကတိအာဟိပုဂ္ဂိုလ်လို့ခေါ်ရမယ်တဲ့သူဒုက္ကတိအာဟိပုဂ္ဂိုလ်เนาะဒါကြောင့်အတ္တညတဘုရားတွေဟာဒုက္ကတိအာဟိပုဂ္ဂိုလ်တွေကဲသလိုဆိုရင်ဆရာတို့သဘောပေါက်သွားပြီမြမဘုရား16ဘုံမှာအတ္တညတပြမမပါ15ပုံမှာဘယ်ပုံကိုရှိသလဲလို့ဆိုရင်ကဲပြောတော့မယ်အဲ့ဒါလေးကအင်တာထူးကြတယ်နော်ဆရာတို့သူ့ကိုနားလည်အောင်ပြောမယ်ဆိုလို့ရှိရင်ယူပ16ပုံ၌အတ္တညတပြမမပါ15ပုံမှာဒီရဲ့ပုံကိုကြီးတယ်ရှိတယ်ဒါကြောင့်အတ္တညတမပါမြန်မာမန္တမြတိရိပ်ပုဂ္ဂိုလ်တာဖြစ်တယ်သူကဘာဝန္တာကိုဇံရပြီးမှတိရိပ်ပုဂ္ဂိုလ်မှာဇံရနိုင်တဲ့အတွက်ကြောင့်ဇံရပြီးမှရောက်သွားတဲ့အတွက်ကြောင့်မြမဘုံမှာတိရိပ်ပုဂ္ဂိုလ်ကြီးတွေရှိတယ်လို့မှဒုရိပ်မရှိဘူးနော်တိရိပ်ပုဂ္ဂိုလ်ရှိတယ်သို့တော့ချွင်းချက်အတ္တညတမြန်မာမှာတော့ဒီရဲ့ပုဂ္ဂိုလ်လည်းမရှိဘူးဒီရဲ့ပုဂ္ဂိုလ်လည်းမရှိဘူးဒုက္ကတိအာခိပုဂ္ဂိုလ်တစ်မျိုးပဲရှိပါလေဒီဓမ္မပြမာကြီးတွေထဲမှာပုဂ္ဂိုလ်တဦးပဲရှိတယ်ကျန်တဲ့ပြမာတွေလည်းပုဂ္ဂိုလ်တဦးပဲရှိတယ်ဒီရဲ့ပုဂ္ဂိုလ်ရှိတယ်ဒါကြောင့်အလွန်ညာထက်မြက်တဲ့အတွက်ကြောင့်အင်မတန်ခက်ခဲနေနေတဲ့အဘိဓမ္မာတရားကိုတာဝတိမှာဟောတဲ့ချိန်မှာပြမာတွေကြွရောက်ပြီးတော့နားထောင်လိုက်နားယူလိုက်တာဂရေပေါင်းမြောင်များစွာအရိယာပုဂ္ဂိုလ်ဖြစ်သွားတယ်တရားနာယုံနဲ့ရတယ်သိဉာဏ်ကောင်းတာတော့လူဆိုရင်လည်းတိရိပ်ပုဂ္ဂိုလ်ဖြစ်မှာဖြစ်အောင်ဒါကြောင့်အရိယာပုဂ္ဂိုလ်ဖြစ်ခြင်းနဲ့အရိယာပုဂ္ဂိုလ်ဖြစ်ခြင်းနဲ့ဆိုရင်ကိုယ်ဒီလူဘဝမှာတိရိပ်ပုဂ္ဂိုလ်ဖြစ်အောင်အင်းဆုံးလုပ်ရတယ်ဒါကြောင့်ယူပ16ပုံမှာဘယ်ပုဂ္ဂိုလ်တွေရှိသလဲလို့သိထားဖို့ကအတ္တညတပြမာမာတော့ဒုက္ကတိအာဟိပုဂ္ဂိုလ်ဆိုတဲ့တမျိုးပဲရှိပြီးတော့ကြံတဲ့ပုံကတိခိတ်ပြမာတိကြီးတွေဖြစ်တယ်လို့ပါကဲနောက်တစ်ခုနံပါတ်၄ပါနံပါတ်၄ကအရူပ၄ပုံမှာဘယ်ပုဂ္ဂိုလ်တွေရှိလဲအရူပ၄ပုံဆိုတာဘာမရှိတာလဲရုပ်မရှိဘူးအဆိုတာမအရူပဆိုတာရုပ်
အရူပဆိုတာယုတ်မဲ့ပြမာယုတ်မဲ့ပြမာလို့ခေါ်တယ်ယုတ်မရှိတို့တော့ဘာရှိလဲနံသက်သက်ရှိတဲ့ပြမာမှာဘယ်ပုံကိုယ်ရှိလဲလို့ကဲယုတ်မရှိဘူးเนาะနာညိတဲ့ရှိတယ်သူလည်းပဲတုက္ကတိ29ဘုံထဲမှာပါလာတုက္ကတိ29ဘုံထဲမှာပါရင်ဘယ်ပုံကိုယ်ပဲရှိရမလဲတုက္ကတိအာခေဒွိခေတိခေသူတော့သူမှဘာချုပ်တဲ့နေတယ်ရုပ်ချုပ်တဲ့နေတယ်ဘယ်ပုပ်ကိုရှိနိုင်လဲဘယ်ဘသူရှိနိုင်လဲတုက္ကတိအာဟိနာရှိတဲ့အတွက်ကြောင့်အရူပလေးပုံမှာတိဟိတ်တစ်မျိုးပဲရှိတယ်တိဟိတ်ရှိတယ်တုက္ကတိအာဟိဆိုတာဉာဏ်ရင်မပါဘူးဉာဏ်ရင်အပြည့်ရှိတယ်အဲ့ဒီမှာရှိတာနာရှိတယ်နာနဲ့မှအပြည့်ရှိဟုတ်ဒါကြောင့်မလို့ဗြဟ္မဘုံ20ထဲမှာအတ္တညတဘုံမှာအပါ19ဘုံစလုံးမှာတိခိတ်တစ်မျိုးပဲရှိတယ်လို့မှတ်ထားဒီတဘုံထဲမှာသာသူကတိအခိတ်တစ်မျိုးရှိတယ်အဲ့ဒါလို့ဒီမှာသရဝံတဦးဟာတည်လို့ရှိရင်ဘယ်ဘုံမှာဘယ်ပုဂ္ဂိုလ်မျိုးဖြစ်သွားသလဲဆိုတာကိုအထိဇာတို့ကဟုတ်ပြောပြမှာဖြစ်တာเนาะအဲ့ဒါကိုဘုံဌာနအရာရှိတယ်ဗါလဲပုဂ္ဂိုလ်လို့ခေါ်တယ်ကဲနောက်ပုဂ္ဂိုလ်တစ်မျိုးရှိသေးတယ်ပုဂ္ဂိုလ်တစ်မျိုးပုဂ္ဂိုလ်တစ်မျိုးဆိုတာကအဲ့ဒါလည်းသိဖို့လိုအပ်တယ်အဲ့ဒီပုဂ္ဂိုလ်တစ်မျိုးရှိပြီးရင်တော့ဒါဒီ31ပုံမှာရှိတဲ့ပုဂ္ဂိုလ်နှစ်မျိုးပဲဆရာပြเนาะခုသောသောကပြတာကဗာနဲ့ပြလဲဆိုရင်ဒုက္ကတိအာဟိပုထုဇဉ်လေးမျိုးရှိတယ်နော်အရိယပုဂ္ဂိုလ်မဖြစ်တဲ့ပုဂ္ဂိုလ်ဒုက္ကတိအာဟိဒွိဟိတိဟိနော်ဒုက္ကတိဆိုတာအပယ်လေးပုံသားအဲ့ဒီခုဆရာပြမဲ့ပုဂ္ဂိုလ်က31ပုံမှာရှိတဲ့ပုဂ္ဂိုလ်ကနောက်ဘယ်လိုမျိုးပါလဲဆိုလို့ရှိရင်ပရိသတ်တေပုံကိုကြည့်ပြီးတော့ကမြတ်စွာဘုရားကပုဂ္ဂိုလ်၄မျိုးတခါခွဲပြတယ်ဒါလည်းသိဖို့လိုအပ်တယ်အဲ့ဒါကိုသိမှလည်းပဲဆရာတို့ကပြည့်စုံပါနောက်ထပ်ပုဂ္ဂိုလ်ကတော့ဒီပုဂ္ဂိုလ်၄မျိုးရှိတယ်เนาะ30ပုံမှာရှိတဲ့ပုဂ္ဂိုလ်ကကိုယ်ပရိသေတွေတည်တဲ့ပုံမှာမူတည်ပြီးတော့ပုဂ္ဂိုလ်တွေရှိတယ်ဆိုတာကိုသိမှဘဝတစ်ခုကိုဆရာတို့ကတန်တရားဆိုတာပြောက်သွားတယ်เนาะအဲ့ဒါကတော့တန်တိဒဇသရဝါတဲ့ကြားဘူးပါတယ်တန်တိဒဇသရဝါတန်တိဒဇဆိုတာကအဲ့ဒီသရဝါတွေကအဖေးအမေမလိုဘူးเนาะအဖေးအမေရှိဖို့မလိုဘူးဒီဘဝကနေပြီးတော့ကတည်သွားလို့ရှိရင်နောက်ဘဝမှာသဘင်ခွာကြတယ်မှာစေးချွဲတဲ့နေရာလေးတွေမှာပရိသတ်တွေတည်ပြီးတော့ကသေးသေးလေးသွားပေါ်တာဘဝကနေဆိုသွားပေါ်တာဒီကတည်ပြီးတာနဲ့ဒီမှာဘဝကနေဆိုသွားပေါ်တာသေးသေးလေးပေါ်လာအဲ့ဒီကနေတဖြည်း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 ကြီးသွားတာအဲ့ဒါတန်သေးတစားလို့ခေါ်တယ်နော်နောက်တစ်ခုကဩဘပါတိကလို့လည်းခေါ်တယ်ဥပပတ်ဥပပတ်တော်ဝါတဲ့ဒါက30ဘုံမှရှိတဲ့ပုဂ္ဂိုလ်၄မျိုးပေါ့နော်ပုဂ္ဂိုလ်၄မျိုးနဲ့ဒီပေါ့သံတိဒဇတတော်ဝါတဲ့ဥပပတ်ဥပပတ်တော်ဝါဆိုတာကသူလည်းအဖေမင်းမလိုဘူးဥပပတိဆိုတာအဖေမင်းမလိုဘူးဒီဘဝမှာတည်ပြီးလို့ရှိရင်နောက်ဘဝမှာဘွားကနေဆိုအရွယ်တိုင်းသွားပေါ်တာသူနဲ့ဘာကွာသလဲလို့ဆိုလို့ရှိရင်သူကသေးသေးလေးပေါ်တာစွတ်စွစေးချွဲတဲ့နေရာမှာเนาะဥပမာဇိန်ဇမာနဖះကိုလို့တဲ့ဇိန်ဇမာနကမကြီးပင်ကွာကြတယ်မှာလာပေါ်တဲ့အမျိုးသမီးဥဝဲလေးပေါ့အဲ့ဒါကိုတိတ်တိတ်ကမွေးပြီးတော့ဖះကိုသူကဆွဆွဲခိုင်းတာ
တန်တိတစပဲသူလေနော်ယင်းတို့တချို့ရှိပါတယ်လောင်းလန်းတို့ပါတို့ပေါ့နော်တန်တိတစလေးတွေရှိတယ်ဥပပတ်တော်ဝါဆိုတာကြတော့သူနဲ့ဘာကွာလဲဆိုဘွားနဲ့ချင်းပေါ်လာချင်းတော့တူတယ်ဒါပေမဲ့ तू ကအရွယ်အတိုင်းကွာပေါ်တယ်ကြီးစရာမလိုတော့ဥပမာပြိတ္တာတို့ငရဲသားတို့ဆိုရင်ဥပပတ်ဘွားလေသူကပြိတ္တာတွေအဖေးအမေမလိုတော့ဘူးပြိတ္တာတွေတဲသွားတယ်ဥပပတ်တရောပုံကူတည်းရှိတယ်နောက်ဇလာဘုဆာတရောတဲ့ဇလာဘုဆာဇလာဘုဆာတရောဆိုတာကတော့လွယ်ပါတယ်အဲ့ဒါကမိခင်နဲ့ဖခင်တို့ရဲ့ပေါင်းစပ်ပြီးတော့ fertilize ဖြစ်တဲ့မိခင်ရဲ့သားအိမ်ထဲမှာဒရေတဲပြီးတော့ကဖြစ်တာဒါဆရာတို့အဲ့ဘဝကူးတာကြတော့ဆရာအပြည့်စုံပြောမှာเนาะအဲ့တော့ပရိသေတဲပြီးတော့အဖေအမေရဲ့တွေးသားကိုပေါင်းစပ်ပြီးတော့မှပရိသေတဲပြီးတော့ကမွေးရတာလူတို့လိုမြင်းတို့လိုဒါကိုဇလာဘုဇသတ္တဝါလို့ခေါ်တာเนาะမိခင်ရဲ့သားအိမ်ထဲကနေပြီးတော့ပရိသေတဲပြီးတော့မွေးဖွားတဲ့သတ္တဝါကိုဇလာဘုဇသတ္တဝါလို့ခေါ်တယ်နောက်တကအန္တဇသတ္တဝါတဲ့နော်အန္တဇသတ္တဝါကြတော့ဓာတ်ရိုက်မွေးတာမဟုတ်ဥဥရတယ်အဲ့ဒီဥတဲ့ဗာမပရိသေတဲပြီးတော့ပေါက်ပွားလာတာဟိုဒါဥကပေါက်တာပေါ့နော်တစ်တို့ဘာလို့ဘဲလို့သိတာပါတယ်အန္တဇသတ္တဝါလို့အဲ့ဒီလိုလေးဆရာတို့ကမှတ်ပြရမယ်ဒါမှတချို့ကဒီကိုမြင်နေတဲ့ဒီလင်းမျိုးတွေမှာဆိုရင်အန္တဇကိုတော့လူတွေတွေ့နေတယ်တစ်တူငှက်တူကိုနော်ဇလာဘုဇာဆိုရင်လည်းကိုကိုတိုင်းလည်းဇလာဘုဇာပဲဒါပေမဲ့တန်တေတဇနဲ့ဥပပတ်ကိုနားမလည်ဘူးလို့ဆိုရင်အဲ့ဒါဝိညာဉ်လောကကြီးနားလည်းရောက်သွားဝိညာဉ်လောကဆိုတာအဲ့ဒါပဲဒီနှစ်ခုကိုနားမလည်တဲ့အတွက်ကြောင့်ဝိညာဉ်လို့မှားယွင်းစွာအယူဆလွဲသွားတာဒါကြောင့်လို့လောကနယ်ပယ်မှာကိုမကြုံဘူးမတွေ့ဘူးသေးလို့ဒါမရှိဘူးလို့မအောင်မြင်တယ်ကိုညာမမီသေးလို့ဒါဒီလိုသဘောထားပဲဒါမြတ်စွာဘုရားဟောတဲ့တရားတော်တရားလေးသင်ချင်တဲ့ကဘာတဲ့ပါရမီကိုဖြည့်ပြီးတော့ဟောပြီးတော့ကိုယ်တိုင်တွေ့တာကိုမှဟောတာတဲ့ကိုယ်တိုင်မတွေ့တာတွေတခွလေးမှမဟောဘူးတဲ့ဒါကိုယ်တိုင်တွေ့မြင်လို့ဟောခဲ့တာနော်တကယ်အမှန်တရားတွေဖြစ်တယ်အဲ့ဒီပုဂ္ဂိုလ်၄မျိုးကို31ပုံမှာရှိတယ်ဆိုတာကိုဆရာဒီနေ့အဆုံးသတ်ပြီနော်ကဲတန်တေတဇသတ္တဝါဟာဘယ်တန်တေတဇသတ္တဝါဒီ30တမဘယ်ပုံသားတွေလဲဘယ်မှာတန်တေတဇရှိတယ်လဲလို့ပြောမယ်ဆိုရင်အပယ်လေးပုံသားကနေဆရာစပြောမယ်အပယ်လေးပုံသားတွေပန္တပြဩပပတိကသရဝါဒီလို့မှတ်ရမယ်တခုတည်းပဲရှိဥပပတ္တရောလေနော်အပယ်လေးပုံသားတွေမှာအဖေအမေမရှိဘူးအဖေအမေရှိရင်သူကဇိမ်ကြနေဦးမယ်ချောရတဲ့လူတဲ့ငရဲကြတယ်ဆိုပြီးတော့အမေအဖေအမေသွားချောနေလို့ဘယ်ဖြစ်မလဲတဘာဝတရားကြီးနော်ဥပပတ္တရဝါဒီသူကဘယ်လိုဥပပတ္တရဝါလဲဆိုတာဘဝကုတဲ့ကြရင်ပိုရှင်းမယ်မြန်မာမန္တမြဥပပတ္တရဝါလေးဟောဒီကြားလေးဥပပတ္တရဝါလေးနော်ဥပပတိကလာလို့ဥပပဩပပတိကတရဝါလို့ခေါ်တယ်မြန်မာတွေအကုန်လုံးမန္တမြဥပပတ္တရဝါလေးနော်တန်တေတဇမရှိဘူးမြန်မာတွေမှာဇလာဘုဇာမရှိဘူးအန္တဇမရှိဘူးငရဲသားဒီမှာတန်တိတဇမရှိဘူးဇလာဘုဇာမရှိဘူးအန္တဇမရှိဘူးဒီတမျိုးတွေပဲရှိတယ်။နောက်စတုမာတဲ့ဘုံသားမှာအပဟောဒီတာဝရဏယာမတုတ္တတနေမနရတိတေဟာဩပပတ်ဥပပတ်သရဝါဒီနတ်ဖြစ်သွားတယ်ဆိုတာအဖေမေမွေးလို့ဖြစ်သွားတာမဟုတ်ဘူး။နော်ဒါကြီးကအကုန်လုံးလူပြည်ကနေပြီးတော့တည်သွားလို့နှက်ဖြစ်တော့မှဆိုဘွားဆိုဆက်ချုပ်နဲ့အပြည့်သွားဖြစ်တာကြီးစရာမလိုဘူးနှုတ်တိုက်စရာမလိုဘူး
နော်ဒါဥပပတ္တရဝါလေးတရားတွေစတုမာတဲ့ဘုံသားတွေကတော့သူကမြေကြီးနဲ့လည်းပတ်သက်တယ်လို့ဆိုတဲ့အတွက်ကြောင့်စတုမာတဲ့ဘုံသားတွေတချို့ဟာတွေကြတော့ဘာတွေလဲဆိုလို့ရှိရင်တန်တေတဇာလည်းရှိတယ်ဥပပတ္လည်းရှိတယ်ဇလာပုဇာလည်းရှိတယ်အန္တဇာလည်းရှိတယ်ငရဲပြီးတော့တရိစ္ဆာန်တွေတရိစ္ဆာန်တွေက၄မျိုးစလုံးရှိတယ်တရိစ္ဆာန်ရဲ့ပြိတာတွေဟာတန်တေတဇာလည်းရှိတယ်ဥပပတ္လည်းရှိတယ်ဇလာပူဇာလည်းရှိတယ်အန္တဇာလည်းရှိတယ်လို့ပြထားတယ်နော်လူတွေတရိစ္ဆာန်တွေပြိတာတွေဒါ32ဘုံသားမှာနော်အဲ့ဒီပုံကို၄မျိုးလည်းပဲရှိတယ်ဆိုတာလေးဒီကိုနားလည်ဖို့လိုပါတယ်လို့နော်ကဲအဲ့လိုဆိုရင်ဒီကနေ့သေဒီဤအချားမဲ့ဘဝများကိုနားလည်သဘောပေါက်ဖို့အတွက်32ဘုံနဲ့အဲ့ဒီ32ဘုံမှာရှိတဲ့ပုံကို2မျိုးကိုဆရာကဒီကနေ့ရှင်းလင်းပူဇော်ခြင်းဖြစ်ပါတယ်ပုံကို2မျိုးကတော့ပထမ1မျိုးကတော့ပုထုဇဉ်4မျိုးဒုတိယကတော့တန်တေတဇာဥပပတ္တိပါဇလာပုဇာနဲ့အန္တဇပုံကိုဖြစ်ပါတယ်လို့เนาะ